ကဲအားလုံးမင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ Adobe After Effects ထဲမှာ count number ဘယ်လိုလုပ်မလဲဆိုတဲ့သင်ခန်းစာအကြောင်းအရာပဲဖြစ်ပါတယ်ကျွန်တော်ဒီသင်ခန်းစာကိုမစတင်ခင်မှာဒီ YouTube မှာပေါ့နော် YouTube မှာcount number တွေဘယ်လိုမျိုးရှိလဲဆိုပြီးတော့ကျွန်တော်တော့ကြည့်အောင်နော် count number တွေဟောဒီလိုပုံစံမျိုးတွေအများကြီးရှိပါတယ်ဒါမျိုးလေးတွေဆိုရင် count number လေးတွေဖြစ်ပါတယ်ဒါမျိုးလေးတွေပေါ့နော်ဒါမျိုးလေးတွေက count number ဒီလိုမျိုး count number တွေဘယ်လိုမျိုးဖန်တီးမလဲပေါ့နော်ကျွန်တော်ဒီကိုလိုက်ကြည့်အောင်ဒီဘက်မှာလည်းဒီတိုင်ပဲနော် count number တွေအများကြီးရှိတယ် count down timer chroma key မျိုးပေါ့နော်ဒီလိုဒီလိုမျိုးလုပ်ပြီးတော့တင်ထားရတယ်ပေါ့နော်ဒီဘက်မှာလည်းဒီလို5 minute chroma key 5 minute chroma key green screen countdown ဆိုပြီးဒီမှာပေါ့5 minute chroma key green screen countdown နော်သူကဒီနေရာလေးမှာလောက်တာနော်ကိုကအလိုက်တဲ့ green screen ဖြောက်ပြီးတော့အလိုက်တဲ့အသုံးပြုရုံပဲပေါ့နော်အဲ့လိုမျိုးတွေလောက်ထားတယ်နောက်ပြီးတော့ဒီဘက်မှာလည်းဒီတိုင်းပဲပေါ့နော်ဒီဘက်မှာလည်းဒီတိုင်းပဲပုံစံမျိုးလေးတွေကအများကြီးဒီဘက်မှာဆိုရင်လည်းဒီတိုင်းပဲပေါ့နော်ဒီမှာလည်းဒီတိုင်းပဲ58 59 56 55 until live stream there are down for the pay no some of these links have an affiliate code if you purchase gear with these links I will receive a small commission at no additional cost to you thank you the Bamas went to affiliate link with Parabo no idea you know when we do well idea Pesidio Waymes when the YouTube punching and we are pissing Yamapo no and never pissing Yamapo get that's when hobby you know lim aluma podo no get that's when you know already the thing I was certain no the cook shida the thing that I'm starting came out you know YouTube channel subscribe below the was no subscribe again look top people down so bad get that's whenအခုကျွန်တော် AE ကိုတွားလိုက်မယ် AE ပေါ့နော် AE ဆိုတာဒါကိုပြောတာနော် AE ကိုတွားမယ်ကဲအဲ့ AE ထဲမှာကျွန်တော်ဒီ color ဆိုတဲ့ project ကိုယူလိုက်မယ်နော်ဒီကောင်လေးတွေကိုကျွန်တော်ကနေပြီးတော့ဒါလုပ်ပြီးတော့တင်ထားတာရှိတယ်ဒီလိုပုံစံမျိုးလေးပေါ့နော်ကဲဒါဆိုရင်တော့အခုဒီထဲမှာကျွန်တော်project အသစ်တစ်ခုလုပ်မယ် right click ထောက် new composition ပေါ့နော်new composition ယူမယ် new composition ထဲမှာကျွန်တော်ဒီကောင်ကို count number လို့ပဲပေးလိုက်မှာပေါ့နော် count number number count number ပြီးရင်ဒီမှာရှိတဲ့ second ကိုကျွန်တော်ယူလိုက်မယ်10 second ပဲပေါ့နော်ခဏ10 second သာပဲကျွန်တော်လုံးမှာမလို့နော်ဒီထဲမှာ second ကိုမိမိကြိုက်တဲ့လောက်လုပ်လို့ရတယ်ဥပမာကိုက9မိနစ်စာလုံးမလား10မိနစ်စာလုံးမလားဒီမို့တနာရီစာလုံးမလားပေါ့နော်အဲ့လိုမျိုးတွေကျွန်တော်ကဒီ composition setting မှာဝင်လုပ်ပေးလို့ရပါတယ်ကဲရဲကိုကတနာရီစာလုံးမယ်ဆိုရင်တနာရီစာပေါ့နော်second 20စာလုံးမယ်ဆိုရင် second 20စာပေါ့နော်သို့မဟုတ်10မိနစ်စာလုံးမယ်ဆိုရင်10မိနစ်ပေါ့နော်အဲ့နေရာမှာဒါနာရီဒါမိနစ်ဒါ second ဒါ frame ဖြစ်ပါတယ်ခင်ဗျာကဲဒါဆိုရင်အခုကျွန်တော်က10မိနစ်ကွက်တိလုပ်မယ်ပြီးရင်ဒီ setting အတိုင်းကို okay ပေးမယ်ဒါဆိုရင်တော့ composition အသစ်တစ်ခုရတော့ဖြစ်ပါတယ်ဒီ composition ထဲမှာကျွန်တော်တို့ကcount number ဖန်တီးမယ်ပေါ့နော် count number ဖန်တီးဖို့အတွက်ဒီ horizontal type 2ကိုယူမယ်ယူပြီးတော့ click ရှာမယ် click ရှာပြီးတော့အဲ့ဒီ click ထဲမှာကျွန်တော်ကနေပြီးတော့ effect တစ်ခုကို switch ထည့်လိုက်မယ် effect and preset တကယ်လို့ effect and preset ဒီနေရာမှာမရှိဘူးဆိုရင် window ထဲကနေပြီးတော့ effect and preset မှာလာယူလို့ရပါတယ် keyboard ပေါ်ဆိုရင် control 5ကိုနှိပ်လိုက်ပါဒါဆိုရင် effect and preset ဆိုတဲ့ဒီ panel လေးကနေပြီးတော့effect and preset panel လေးကနေပြီးတော့ဒီညာဘက်computer monitor ရဲ့ညာဘက်အချက်မှာရောက်နေမှာဖြစ်ပါတယ်ကဲဒါဆိုရင်တော့သူ့ကိုကျွန်တော်တို့ကနေပြီးတော့ slider လို့ပဲ slider control ပေါ့နော် slider control ဆိုတဲ့အဖက်ကိုရိုက်ရှာမယ်ရိုက်ရှာပြီးမှဒီ text
layer ပေါ့နော် empty text layer မှာထည့်လိုက်မယ် empty text layer ဆိုတာကြတော့ကျွန်တော်စာရိုက်လိုက်တဲ့နေစာရေးဖို့အတွက် click ရှာထားတဲ့နေရာဟာလေးပေါ့နော်ဒါမဲ့စာမရေးတဲ့အတွက်သူက empty ဖြစ်နေတယ် empty ဆိုတာဘာမှမရေးရသေးဘူးပြောတာပေါ့နော်ပြီးရင်ဒီထည့်ဝင်မယ် effect ထည့်ဝင်မယ်slider control ထည့်ဝင်မယ်ပြီးရင် text ထည့်ဝင်မယ် source text ပေါ့နော်ဒီ source text မှာကျွန်တော်ကဘာလုပ်မလဲ order နဲ့click ရှာမယ်ပြီးရင်ဒီနေရာမှာကျွန်တော်ကနေပြီးတော့ဒီဘက်မှာပေါ့နော်ဘာလုပ်ရမလဲဆိုတော့ဒီ source text မှာကျွန်တော်တို့ကဒီကနေပြီးတော့ဒီကို slider ကိုလာမယ်နော် slider လာတဲ့အခါမှာဒီလိုပုံစံမျိုးဖြစ်တော့မယ်အဲ့နေရာမှာ dot value value dot to fix ဆိုပြီးတော့ရိုက်ထည့်မယ် to fixed to fixed when ဆိုပြီးတော့ရိုက်ထည့်မယ်နော်ကဲဒါဆိုရင်အခုလိုမျိုးပေါ်လာပြီဖြစ်ပါတယ်သူ automatic အဖက်နဲ့ဖန်တီးတာဖြစ်ပါတယ်เนาะကဲသူ့ကိုကျွန်တော် site အကြည့်သေးလုံးမှာမလို့ character ထည့်ဝင်တယ် character ထည့်မှာကျွန်တော်ဒီကောင်လေးကိုlayer လုံးလိုက်မှာပေါ့เนาะ layer ပြီးရင်ကျွန်တော်အလေး center ကိုရွှေ့မှာမလို့ပေါ့เนาะသူ့ကို align ကိုလာမယ်အကယ်၍ align မရှိဘူးဆိုရင် window တွေကကျွန်တော် align ဆိုတဲ့နေရာကိုနေပေးရမှာဖြစ်ပါတယ် align horizontal align vertical ဆိုပြီးတော့ပေါ့เนาะပြီးရင်ဒီနေရာလေးတွေမှာကျွန်တော်ကနေပြီးတော့တရားရိုက်ထည့်မယ်တရားရိုက်ထည့်မှသူ့ကို site ကိုalign horizontal align vertical လုံးမယ်ပေါ့နော်ဒါဆိုရင်အလေး center ရောက်နေပြီအလေး center ရောက်နေပြီဆိုရင်သူကတော့အလှုပ်ရှားမှုမရှိသေးဘူးအဲ့ခါကျရင်ကျွန်တော်ဒီ slider ဆိုတဲ့နေရာထည့်ဝင်မယ် slider နေရာထည့်ဝင်ပြီးရင်ကျွန်တော်အဆုံးကိုဝင်လိုက်မယ်အဆုံးကိုဝင်ပြီးရင်ဒီနေရာမှာ 100% ရိုက်ထည့်မယ် 100% ကဲဒါဆိုရင် full size ကျွန်တော် half ကိုရွေးမယ်ကဲဒါဆိုရင်တော့အခုဒီနေရာမှာနောက်ကနေပြီးတော့ခဏစတင်တာပေါ့နော်အဲ့လိုမျိုးအဲ့ဒါဘာကြောင့်ဖြစ်တာလဲပေါ့နော်ကျွန်တော်က77ပဲယူမယ်ပေါ့ .4 ကိုမယူဘူးပေါ့အဲ့ခါကျရင်ကျွန်တော်ဒီနေရာမှာလာပြင်အောင်မယ်အဲ့ဒီနေရာမှာ1အစား0ပေးလိုက်ပေါ့နော်မထားဘူးပေါ့ပြောမယ်ဆိုရင်80ခွန်ပဲထားမယ်ပေါ့နော်80ခွန်ပဲထားမယ်ဆိုပြီးတော့ကျွန်တော်ဒီမှာလုပ်လိုက်တာပေါ့နော်ပြီးရင်သူ့ကို play ကြည့်လိုက် play တဲ့အခါမှာ1 2 3 4 5 6အဲ့လိုမျိုးပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီကောင်လေးကိုဥပမာကျွန်တော်ဒီနေရာမှာ100လောက်ထားတယ်ပေါ့နော်100လောက်ထားတယ်သူ့ကို10ပဲလောက်ရှင်နေဆိုရင်10လို့ရိုက်ထည့်ပေးရမှာဖြစ်ပါတယ်1 to 10ပေါ့နော်1 to 101 to 10ကို10မိနစ်မှာ1 to 10အထိပဲလုံးမယ်ဆိုတော့ဘယ်လိုဖြစ်တော့မလဲဆိုတော့အချိန်က1 2 3အဲ့လိုမျိုးပေါ့နော်သူကဖြစ်ဖို့အတွက်ရောအကြာကြီးကြာမှာပေါ့နော်ဒါကတော့မိမိစကြိုက်ပေးဖို့အတွက်ကိုကျွန်တော်တို့က idea လောက်ပဲပေးတာဖြစ်ပါတယ်ဒါကကိုအသုံးတရင်တက်သလိုမျိုးလုပ်ပေးလို့ဖန်တီးလို့ရတယ်လုပ်သုံးလို့ရတာပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်က1 to 10ကို1 to 10ကို10မိနစ်ထားလိုက်တာပေါ့နော်အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့က1 to 10ကို10မိနစ်မဟုတ်ဘဲနဲ့အကယ်၍100ထားမယ်ဆိုရင်100ရိုက်ထည့်ပေးရပေါ့ကွာကိုထားလို့တဲ့နံပါတ်ကိုရိုက်ထည့်ပေးရမယ်ကဲဒါဆိုရင်တော့အခုဒီလိုမျိုးအနေထားလေးရလာပြီเนาะကဲအဲ့လိုဆိုရင်ကျွန်တော်တို့ကအခုနကျွန်တော်ပြသလိုမျိုး right click ထောက်ပြီးတော့ပေါ့နော်ကျွန်တော် YouTube မှာဝင်ပြသလိုမျိုး right click ထောက်ပြီးတော့ new solid တစ်ခုယူမယ်အဲ့မှာ green screen လေးခံလိုက်မယ်เนาะ green screen ခံလိုက်တော့ဒီလိုပုံစံမျိုးဖြစ်တော့ဒါဆိုရင်ဒါကိုလည်းကျွန်တော်ကမကျင်တတ်သေးဘူးဒီစာသားကိုဒီတရားကိုတစ်ခါကျွန်တော် stroke ထည့်မယ်ပေါ့နော် stroke ထည့်မယ်ဆိုရင်ဘယ်လိုထည့်လို့ရလဲကျွန်တော်ထည့်ကြည့်အောင်ပေါ့နော်stroke ကိုတော့ကြည့်အောင် stroke ကနေပြီးတော့အနက်ရောင်ဖြစ်နေတယ်အနက်ရောင်ကို stroke ကို100ထားမယ်100ထားမယ်ဆိုရင်အရင်များတော့เนาะ35လောက်ထားမယ်ကဲ35 stroke လေးထည့်လို့ရတယ်ဒီအဖက်နဲ့ရေးထားတာเนาะဒီစာကဒါမဲ့ stroke ထည့်လို့ရတယ် size အကြီးသေးလုပ်ပေးလို့ရတယ်เนาะအရင်ကိုမိုက်တာပေါ့เนาะကဲဒါဆိုရင်အခုဒီမှာ1 2 3 4 5ပေါ့เนาะအဲ့ဒါကြတော့ကျွန်တော်တို့ဒါကောင်း animation တခုဘယ်လိုမျိုးဖန်တီးမလဲဆိုတဲ့သင်ခန်းစာလေးကိုဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာကျွန်တော်ရှင်းပြပေးတော့တာနားလည်မယ်လို့ထင်ပါတယ်လိုက်လို့အဆင်မပြေတာတွေရှိလို့ရှိရင်တော့ကျွန်တော်ရဲ့ comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ဘက်ကတောင်းဆိုတာတခုပေါ့နော်ဒီ
MITDC official YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ